တရားဆင်အောင်တရားနှလုံးသွင်းကြတရားပဲအာရုံပြုကြ။ယနေ့သာသနာတော်နှင့်2563ခုနှစ်မြန်မာရွေးဝဟကောစာတက်ကြတဲ့2382ခုနှစ်တဘတော်လာဆန်33ရည်နေ့ ခရဲနေ့2020ခုနှစ်ဖေဖော်ဝါရီလ6ရက်နေ့ရန်ကုန်တိုင်းဒေသကြီးလှေကုန်းမြို့နယ်တာယာကုန်းအောင်စုပြည်တော်ချင်းရွာရန်ကုန်မန္တလေးအမြင်လန်းမိုင်းတိုင်တင်းမြင်ဆောင်တင်ဓမ္မရံတိမဂ္ဂဝိတ္တအကြောင်းတိုက်ကြီးအတွင်း၌ နိစ္စမပြတ်လာဆင်မပြတ်ဆင်းခြင်းမှာပြုလို့အပ်သောတစ္ဆေ3ခြင်းမြောက်ဝါပကကလဓမ္မရံတိမောကောဝိပတတ်နာဆေရအဋိဋ္ဌံအလုတ်တဲ့အလုတ်ပင်အထုတရားစကံပွင့်ကြည့်၏၈ရမြသောနိဒီ၈ရမြသောနေဘုတ်တွင် ဧာမရှိသောတန်ဃာတော်အရှင်မြတ်တို့နှင့်တကောကတရားဝင်တရားနာတရားထိုင်တရားအားထုတ်တော်မူကြပြီကုံတော်ယောဂိတ္တရာစဉ်400ချုံတို့၏သီလသမารိပညာသိခတ်သုံးရအจิตမြတ်ဂုဏ်တော့အာယုံပြုပြီးတော့အာယုံစံအဟာရာမြအပြင် တရားပြွေးဉာဏ်ရှိပြေးကလာရောက်ဆက်ကလှူဒါန်းကြတဲ့တရားချိလင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်ဟောင်းတန်းဦးတို့အေးအေး